အာဆီယံထိပ်သီးအစည်းအဝေးမှာမြမရေဒီကဆွေးနွေးခဲ့ကြပေမဲ့ဘာဆုံးဖြတ်ချက်မှရေရရထွက်မလာခဲ့သလိုထူးခြားတဲ့တိုးတက်မှုတွေလည်းမရှိခဲ့ဘူးလို့ NUG နဲ့လေးလာသူတွေကပြောဆိုကြပါတယ်။အာဆီယံအနေနဲ့တဖွဲ့တည်းမလုံဆောင်နိုင်ရင်နိုင်ငံတကာနဲ့ပူးပေါင်းဖြေရှင်းဖို့လိုပြီးလို့လည်း NUG ဘက်ကတိုက်တွန်းပါတယ်။ထပ်အောင်သတင်းပေးပို့ထားပါတယ်ရှင်။အင်ဒိုနီးရှားကလက်ကျအခွင့်အရေးတာဝန်ယူကျင်းပတဲ့42ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးကိုအင်ဒိုနီးရှားနိုင်ငံမှာကျင်းပခဲ့တာပါ။အဲ့ဒီအစည်းအဝေးပေါ်မှာမြန်မာပြည်နဲ့ပတ်သက်လို့အဓိကဆွေးနွေးခဲ့ကြပေမဲ့ဗာဆုံးဖြတ်ချက်မှမချနိုင်ခဲ့ကြပါဘူး။လက်ကျဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားနိုင်ငံရဲ့နိုင်ငံရေးဝန်ကြီးဟာဒီအစည်းအဝေးမတိုင်ခင်မှာဒေါ်လာအင်အားစုတွေပါဝင်ဗတ်တီတီနဲ့တွေ့ဆုံခဲ့တာကြောင့်ဒီအစည်းအဝေးမှာထူးခြားမှုတွေရှိလာမလားလို့မျှော်လင့်တာတွေရှိခဲ့ပေမဲ့လည်းအစည်းအဝေးကတော့ထူးခြားမှုမရှိဘဲအဆုံးသတ်ခဲ့ရတာပါ။ပြီးခဲ့တဲ့42ကြိမ်မြောက်ထိပ်သီးအစည်းအဝေးဆုံးဖြတ်ချက်မှာမြမရေးကိုတည်ကြတဲ့အချိန်ကာလသတ်မှတ်ချက်ချမှတ်ဆောင်ရွက်ဖို့ဆိုတာပါရှိခဲ့ပေမဲ့လည်းခု42ကြိမ်မြောက်အစည်းအဝေးမှာဒါနဲ့ပတ်သက်လို့တစုံတရာပါဝင်လာတာမရှိပါဘူး။ဒါကြောင့်အာဆီယံဖွဲ့ဝင်နိုင်ငံတွေကြားဒါနဲ့ပတ်သက်လို့သဘောတူညီချက်မရတာလားလို့အမျိုးသားညီညွတ်ရေးဆိုရာသမ္မတရုံပြောခွင့်ရကမေးခွန်းထုတ်ပါတယ်။အာဆီယံအနေနဲ့မြမရေးဖြည့်ရှင်ဖို့ကြိုးစားလာတာနှစ်နှစ်ကျော်ပြီဖြစ်ပေမဲ့လည်းအခုချိန်ထိတိုးတက်မှုမရှိလာတာကြောင့်မြန်မာပြည်နဲ့ပတ်သက်လို့ကူညီဖြည့်ရှင်းပေးဖို့ကြိုးစားကျင်တဲ့တခြားနိုင်ငံတွေအားလုံးနဲ့ပူးပေါင်းဆောင်ရွက်ဖို့အချိန်ရောက်ပြီလို့လည်း NUG ဘက်ကတိုက်တွန်းပါတယ်။ဒီမြန်မာနိုင်ငံရဲ့အချက်တီးရမြန်မာနိုင်ငံကမကဒေသလုံခြုံရေးဒေသစီးပွားရေးတွေဒေသတည်ငြိမ်ရေးတွေကိုထိခိုက်တဲ့အနေအထားရောက်နေပြီ။အာဆီယံဖွဲ့ကြီးကြိုးစားတာနှစ်နှစ်ကျော်ကြာလာခဲ့ပြီ။ဒီအာဆီယံဖွဲ့ကြီးအနေနဲ့အခြားlike minded ပေါ်တော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ကုညီဆောင်ရွက်ပေးခြင်းနဲ့နိုင်ငံတွေနဲ့ပူးတွဲပြီးတော့ဒီအကောင့်တွေဆောင်ရွက်ဖို့အတွက်အချိန်ရောက်ပြီလို့ပြောချင်ပါတယ်ကျွန်တော်တို့ဆိုတာ NUG ဆိုတာနေအချိန်ပြုထားတာရှိပါတယ် ASEAN Plus approach ပေါ့နော်အဲ့ဒါနဲ့တော့ဖို့အဲ့ဒီအချိန်ရောက်နေပါပြီ ASEAN တစ်ခုတည်းမလို့ဆောင်နိုင်ရင် ASEAN Plus approach လို့ပို့ထားတော့နေပါပြီနောက်ပြီးတော့ကုလသမဂ္ဂအဖွဲ့ကြီးတခြားနိုင်ငံကအခုကြီးတောင်းယူပြီးတော့ပူးတွဲပြီးတော့လှုပ်ဆောင်မဲ့အချိန်ရောက်နေပါပြီ။နိုင်ငံလေးလာသုံးသက်သူဒေါက်တာလှကျော်စောကတော့မြမအရေးအဓိကဆွေးနွေးခဲ့ကြပေမဲ့အဖွဲ့ရဲ့ဥက္ကဋ္ဌကိုယ်တိုင်ကဘာမှမဖြေရှင်းနိုင်ခဲ့ဘူးဆိုတာထုတ်ပေါ်ပြောဆိုထားတာကြောင့်မြမပြည်ကြီးကတော့လက်ခဲတင်းတင်းအနေထားဖြစ်နေဦးမှာပဲလို့ဆိုပါတယ်။နိုင်ငံကအနေနဲ့လည်းမြမအရေးဖြေရှင်းရမှာသူတို့အကျိုးစီးပွားတွေပေါ်မှာသာရည်တည်စဉ်းစားကြတာကြောင့်အာဆီယံအဖွဲ့မှာပဲဖြစ်ဖြစ်ဥလာတမကမှာပဲဖြစ်ဖြစ်မြမရေးဟာဒီလိုပဲဆက်ဖြစ်နေလိမ့်မယ်လို့ဆိုပါတယ်။ဒါကြောင့်ဒေါ်လာအင်အားစုတွေအနေနဲ့လှုပ်ရှားရှိတာကိုဆက်လုပ်နေကြဖို့ကသာအရေးကြီးတယ်လို့လည်းဒေါက်တာလာကျော်စောကပြောပါတယ်။ကျမတို့ကဒီလိုစဉ်းစားနေကြတယ်ကျမတို့ဒီຫນွေဦးတော်နိုင်ကြီးကအင်အားစုအားလုံးဟာပုံညာသူတယောက်ပဲရှိဖို့လိုတယ်နော်ကျမတို့ကစစ်အာဏာရှင်စနစ်ကိုပဲကျမတို့တိုက်နေတာစနစ်ကိုတိုက်နေတာဖြစ်တယ်လူပုဂ္ဂိုလ်တိုက်နေတာမဟုတ်ဟုတ်လားပုံညီဝင်ဖြစ်ဖြစ်ဘုဒ္ဓံချွေဖြစ်ဖြစ်ဟုတ်လားအခုမင်းအောင်နိုင်မဲ့ဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ကျမတို့မှာလူပုဂ္ဂိုလ်ရမုံညင်းချစ်ချင်ပါတခုမှမရှိဘူးကျမတို့ကစစ်အာဏာရှင်စနစ်ကိုပဲဦးတည်ပြီးတိုက်ရမှာဖြစ်တယ်အဲ့ဒီဒါနဲ့ဦးတီချက်ကလွဲမှားသွားမဲ့ကိစ္စတွေပေါ့နော်။ကိုချင်းချင်းကြမ်းမှာသွေးကွဲတာပဲဖြစ်ဖြစ်ဟိုအောင်မကျေနပ်ဒီအောင်မကျေနပ်အဲ့လိုဖြစ်တာပဲဖြစ်ဖြစ်ဒါတွေအားလုံးကိုကျမတို့ပြည်ပုံခါချာပြီးတော့ကျမတို့တမန်မြတ်အင်အားတွေစုစည်းပြီးတော့ပုံညာတင်သူဦးရဲ့ကိုပဲဆက်ပြီးတိုက်ဖို့လုပ်ကြပါလို့ပြောကြပါလား။အာဆီယံစည်းဝေးပြီးထုတ်ပြန်ချက်ထဲမှာမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေမြင့်တက်လာတဲ့အတွက်အစိုးရမိကြောင်းပေါ်ပြယုံကလွဲလို့ထူးခြားမှုရှိမလားတာကြောင့်စိတ်ပြတ်မိတယ်လို့လည်းမြို့သားညီညွတ်ရေးဆိုရကထုတ်ပြန်ထားပါတယ်ကျွန်တော်ထပ်အောင်ပါ